ကျွန်တော်ကရွာမှာမွေးဖွားပြီးတော့ရွာမှာကြီးပင်းခဲ့တာဖြစ်ပါတယ်ကျွန်တော်ငငယ်တုန်းကကျွန်တော်တို့မိသားစုဒီမြေအေက30လောက်ရှိတဲ့မိသားစုဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ကတောသူတောင်သားဖြစ်တဲ့အတွက်တောထဲမှာလောက်ရခံရတာဒီအရန်ပင်ပန်းပါတယ်မြေအေကများလေလေပင်ပန်းလေလေဖြစ်ပါတယ်အဲ့ဒီချိန်မှာကျွန်တော်တို့ရွာကိုချမ်းသာတဲ့မိသားစုတစုကကားနဲ့ရောက်လာပါတယ်သူတို့မိသားစုကိုကြည့်လိုက်တဲ့အချိန်မှာကျွန်တော်အယံကိုသဘောကျပါတယ်အင်ကြီးအဝတ်စားတွေကလည်းဈေးကြီးတဲ့အင်ကြီးဝတ်စားတွေဝတ်လာတယ်သူတို့တွေဒီရုပ်ပိုင်းဆိုင်ရာလဲတန်တန်ပြန့်ပြန့်ဖူးဖူးတန်တန်ရှိနေတဲ့လူတွေဖြစ်ပါတယ်အဲ့မှာကျွန်တော်စဉ်းစားမိတာတစ်ခုကငါသာတထေးရဲ့သားတစ်ယောက်ဖြစ်ရင်ကောင်းပါမြို့ကြီးမှာမွေးဖွားပြီးတော့ကြီးပင်းလာတဲ့တထေးသားတစ်ယောက်ဖြစ်ရင်ကောင်းပါပဲလို့စိတ်ကူးတွေရင်ခဲ့ပါတယ်ဒါပေမဲ့ကျွန်တော်တို့တကယ်လက်တွေ့ဘဝမှာရုန်းကန်လာလိုက်တဲ့အချိန်မှာတထေးသားဘဝမဖြစ်ရတာတောင်ခက်ကောင်းကောင်းလို့ကျွန်တော်အခုချိန်မှာတွေးမိပါတယ်။ဘာကြောင့်လဲဆိုတော့အခုကျွန်တော်ပြောပြမယ့်အကြောင်း၃ချက်ကြောင့်ဖြစ်ပါတယ်။ကျွန်တော်တော့ကိုညံလင်းအောင်မှာ future coach and trainer တယောက်ဖြစ်ပါတယ်။အဲ့တော့ကျွန်တော်ဆယ်တန်းအောင်ပြီးလို့တက္ကသိုလ်ကျောင်းသားဘဝရောက်တဲ့အချိန်မှာကျွန်တော်ကမြို့ပေါ်ကိုရောက်လာပြီ။မြို့ပေါ်ကိုရောက်လာပြီးတော့ကိုဘဝကိုစူးစမ်းတယ်ရုန်းကန်တယ်။ကျွန်တော်တို့ကျောင်းတက်ရင်းနဲ့အလုပ်တွေလုပ်တယ်။အလုပ်တွေလုပ်ရင်းနဲ့မှဝင်ငွေတွေရှာတယ်။အတွေ့အကြုံတွေရှာတယ်။အဲ့ဒီချိန်မှာကျွန်တော်ဘဝဟာ truly happiness ကိုရတယ်တကယ်ပျော်ရွှင်မှုအစစ်အမှန်ကိုရတယ်ဆိုကြပါစို့ကျွန်တော်မှာဝင်ငွေတစ်ခုရှိတယ်လစာတစ်ခုရှိတယ်ဒီလမှာငါဟာအင်ကြီးအကောင်းကောင်းလေးတစ်ထည်ဝယ်မယ်ဆိုပြီးတော့တွေးမိတယ်အဲ့တော့လကုံမှာကျွန်တော်တို့ကတခြားသောအသုံးစရိတ်တွေထုတ်ပြီးတော့မှအဲ့ဒီအင်ကြီးကောင်းကောင်းလေးကိုကိုလိုချင်တဲ့အင်ကြီးလေးကိုကိုဝယ်ချင်တဲ့အချိန်မှာသွားဝယ်ရတဲ့ပျော်ရွှင်မှုတည်အယံစိတ်ချမ်းသာစရာကောင်းပါတယ်အယံမြင့်ပါတယ်အဲ့တော့အဲ့ဒါကိုကျွန်တော်တို့က truly happiness လို့ပြောပါတယ်အဲ့တော့ rich kid လို့ခေါ်တဲ့တထေးသားသမီးတွေကကြတော့သူတို့ဘဝတွေဒီလိုတာရဖြစ်ပါတယ်ဆိုကြပါစို့ကားစီးဝယ်ခြင်းနဲ့ဟေးကားစီးလိုခြင်းနဲ့ဟေးဆိုလို့ရှိရင်သူ့ရှေ့ကိုချက်ချင်းကားကရောက်လာတယ်အဲ့ဒီချိန်မှာသူ့ရဲ့ပျော်ရွှင်မှုဒီ truly happiness မဟုတ်ပါဘူး fake happiness ဖြစ်ပါတယ်လိုတာရဘဝအဲ့တော့ဒါက rich kid တွေခံစားရတဲ့ happiness ဖြစ်ပါတယ်အဲ့တော့သူတို့တွေဒီ rich kid တွေဒီ truly happiness မရတဲ့အခါမှာသူတို့က truly happiness ကိုလိုက်ရှာတယ်အဲ့ဒီအချိန်မှာမူရစေဝါသုံးဆွဲတာတို့တခြားသောအကြောင်းအရာတွေဖြစ်လာတတ်ပါတယ်ဒါကနံပါတ်1တစ်ချက်ပါနံပါတ်2တစ်ချက်ကတော့ကျွန်တော်တို့က international school တွေမှာမနေခဲ့ရပါဘူးတကယ်ကျောင်းကောင်းကောင်းတွေမှာမနေခဲ့ရပါဘူးဒါပေမဲ့ကျွန်တော်တို့ဒီတကယ်ကို life frame မှာနေနေရပါတယ်အလုပ်မျိုးစုံလုပ်နေရပါတယ်ပညာမျိုးစုံလက်တွေ့ဘဝတွေတဲကနေပြီးတော့သင်ယူခွင့်ရပါတယ်အဲ့တော့ကျွန်တော်တို့ဒီအတွေ့အကြုံတွေအများများလာပြီနောက်ဘရောမလေးလာသင်ယူမှုတွေအဆက်မပြတ်လုပ်ပြီးဟဲ့ဆိုလို့ရှိရင်ကျွန်တော်တို့ကတကယ်ကိုကိုယ့်ရဲ့လှုပ်အားကနဲ့ကိုယ့်ရဲ့လှုပ်အားနဲ့ချမ်းသာဖို့အတွက် ready ဖြစ်နေပါမယ်အဲ့တော့ rich kid တွေဒီ international school တွေမှာနေခဲ့ရပါတယ်ကျောင်းကောင်းကောင်းတွေမှာတက်ခဲ့ရပါတယ်ဒါပေမဲ့တကယ်တမ်းကျတော့ဘဝအတွေ့အကြုံတကယ်ကိုအလုပ်တွေကအတွေ့အကြုံမရှိပါဘူး poor kid တွေဒီတကယ်ကိုတူသားပင်သားကြနေတဲ့ဘဝကိုရထားတဲ့အတွက်တကယ်ဒီအချိန်မှအလုတ်စလုံးမယ်ဟဲ့ဆိုရင်တောင်မှကျွန်တော်တို့တွေဒီအလုတ်အထွေကြုံတွေအများကြီးရှိပြီးသားဘဝတဲကနေပြီးတော့အထွေကြုံတွေအများကြီးရှာထားပြီးသားဖြစ်ပါတယ်နောက်ဆုံးနံပါတ်3တစ်ချက်ကျွန်တော်တို့တွေတကယ်ဘဝတွေမှာလက်တွေ့ဘဝတွေမှာစူးစမ်းရုန်းကန်ရတာဖြစ်ပါတယ်အလုတ်မျိုးစုံကိုလောက်ရတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့မှာ stamina လို့ခေါ်တဲ့ခံနိုင်စွမ်းတွေအားကောင်းနေပါတယ်အဲ့တော့အဲ့ဒါကလည်းကျွန်တော်တို့ဘဝတွေအောင်မြင်ကြီးပွားတိုးတက်ဖို့အတွက်ချမ်းသာဖို့အတွက်reason ဖြစ်ပါတယ် rich kid တွေကတော့သူတို့ဟာငငယ်လေးကလေးကနေပြီးတော့မှချမ်းသာတဲ့မိသားစုမှာမွေးဖွားကြီးပင်းလာခဲ့တာလိုတရာဘဝနဲ့နေလာခဲ့တာအဲ့တော့အကယ်၍သာကံကြမ္မာအပြောင်းလဲတစ်ခုကြောင့်မလို့တစ်ခုခုမြန်ဖြစ်သွားခဲ့လို့ရှိရင် rich kid လို့ခေါ်တဲ့ချမ်းသာတဲ့တထေးသားသမီးတွေဒီကျွန်တော်တို့တွေလောက် stamina ကောင်းမှမဟုတ်ပါဘူးဘာလို့လဲဆိုတော့ကျွန်တော်တို့ဒီတကယ်ဘဝတွေကနေပြီးတော့တူသားပေသားကြောက်အောင် stress မျိုးစုံနော်အတွေ့အကြုံဘောင်းများစွာနဲ့ကျွန်တော်တို့ကစူးစမ်းရုန်းကန်ခဲ့ရတာဖြစ်တဲ့အတွက် stamina တွေမြင့်တယ်အဲ့တော့ကျွန်တော်တို့ဘဝတွေမှာဘာမှမရှိတောင်မှကျွန်တော်တို့ရက်တည်နိုင်တယ်နောက်ပြီးတော့ချမ်းသာတဲ့လမ်းကြောင်းပေါ်ကိုလည်းတက်ဖို့လွယ်တယ်ဘာလို့လဲဆိုတော့ကိုယ့်ရဲ့ထုတ်ကုန်ဟာကိုယ်ဖြစ်နေလို့ဖြစ်ပါတယ်ဒါကကျွန်တော်ရဲ့အတွေ့အကြုံတွေကပြောတာဖြစ်ပါတယ် theory တွေမပါပါဘူးတချို့အကြောင်းအရာတွေလွဲကောင်းလဲလွဲနိုင်ပါတယ်တချို့သော rich kid တွေချမ်းသာတဲ့မိသားစုမှာမွေးဖွားလာတဲ့လူငယ်တွေကတော့တကယ်ကိုဘဝအတွက်စူးစမ်းနေတဲ့လူငယ်တွေလည်းရှိပါတယ်မိဘတွေကလည်းတကယ်ကိုသားသမီးတွေကို rich kid ဖြစ်ပေမဲ့သားသမီးတွေကိုတကယ် life ဘဝတွေအကြောင်းနားလည်အောင်ငွေကြေးအကြောင်းနားလည်အောင်ပျော်ရွှင်မှုအကြောင်းနားလည်အောင်
တင်ကြားပေးနေတဲ့မိဘတွေလည်းရှိပါတယ်ဒါကတော့ချွေးချက်တွေပဲဖြစ်ပါတယ်ကျွန်တော်ထင်ပါတယ်ဒီဗီဒီယိုတွေကနေပြီးတော့အကျိုးကျေးဇူးတစုံတရာရနိုင်မယ်လို့ထင်ပါတယ်ဒီဗီဒီယိုကြည့်နေတဲ့လူငယ်မှလည်း Rich Kid Poor Kid နဲ့ပတ်သက်ပြီးတော့မှအကြံဉာဏ်တွေရှိတယ်ဆိုလို့ရှိရင်လည်း comments မှာရေးပေးပါကျွန်တော်ကတော့ကိုညာလင်းအောင်ပါကျေးဇူးအများကြီးတင်ပါတယ်